အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဆက်ပြီးတော့ Basic Excel lesson ရဲ့နောက်ထပ်တစ်ဆင့်ကိုဆက်သွားလိုက်အောင်เนาะအဲ့တော့ကျွန်တော် lesson 9အထိပြီးသွားပြီအဲ့တော့ကျွန်တော်တို့အဲ့မှာတော့ဒီပထမပိုင်းမှာတော့ကျွန်တော်တို့က Excel မှာ cell တွေကို entry လုပ်တာတွေ delete လုပ်တာတွေစသဖြင့်ပေါ့เนาะကျွန်တော်သင်ပေးခဲ့တာဖြစ်တယ်အဲ့တော့ဒီနေ့သင်ခန်းစာမှာတော့ကျွန်တော်ကဒီ cell တွေနဲ့ပတ်သက်ပြီးတော့မသွားတော့ဘဲနဲ့ formula basis ကိုကျွန်တော်သင်ပေးချင်ပါတယ်အဲ့တော့Excel ဆိုတာကကျွန်တော်တို့ data တွေ entry လုပ်ရုံနဲ့မဟုတ်ဘဲနဲ့ formula တွေအများကြီးသုံးပြီးတော့လဲလုပ်ငန်းကိုတွင်ကျဲအောင်ပေါ့နော်တွင်ကျဲအောင်ရဲ့ကျွန်တော်တို့ work smart ပေါ့နော်အလုပ်ကို smart ကြကြလုပ်တတ်ဖို့ပေါ့နော်ကျွန်တော်တို့အရင်ခေတ်တွေတုန်းကတော့စရင်းစရာဆိုရင် ledger စာအုပ်တွေနဲ့တွင်းခဲ့ရတယ်ပြီးတော့ calculator နှိပ်ကြတယ်ဒါမျိုးမဟုတ်တော့ဘဲနဲ့ကျွန်တော်တို့လိုချင်တဲ့ပုံစံကိုလွယ်ကူနဲ့ accessibility ပေါ့နော်Excel ကအသုံးပြုလို့ရဖြစ်တဲ့အတွက်အခုတစ်ကမ္ဘာလုံးမှာဘယ်လုပ်ငန်းမဆို Excel နဲ့ကင်းတဲ့လုပ်ငန်းမရှိသလောက်ဖြစ်ပါတယ်ဆိုတော့ဒီနေ့ကျွန်တော်သင်ပေးမယ့်သင်ခန်းစာတော့ formula basis နဲ့အဲ့မှာသူနဲ့သက်ဆိုင်တဲ့ဒီ auto fill ဆိုတဲ့ function လို့ကျွန်တော်ပြောပြချင်ပါတယ်အဲ့တော့ Excel မှာ formula basis ဆိုရင်တော့ကျွန်တော်တို့အခုမြင်နေရတဲ့ function ပြီးတော့ sum average ပြီးတော့နော် powerစသဖြင့်ဒါကတော့ကျွန်တော် Excel မှာပါဝင်သော formula အနည်းငယ်ကိုကျွန်တော်ဖော်ပြထားတာဖြစ်ပါတယ်ဆိုတော့ဒါတွေကတချို့ဟာတွေကလည်း advanced formula တွေဖြစ်တယ်ဗောလေဒါဥပမာဒါလေးတွေကတော့ formula ပုံစံလေးတွေဖြစ်တယ်ဆိုတော့ကျွန်တော်ပြောပြထားတာဖြစ်ပါတယ်တကယ်တော့သူ့ရဲ့ basic formula ဆိုလို့ရှိရင်တော့ကျွန်တော်တို့သင်ချလို့ပဲပေါင်းနှုတ်မြောက်စာလုပ်တဲ့ဟာကတော့ကျွန်တော်တို့ basic ဖြစ်ပါတယ်ကဲစလိုက်ရအောင်အဲ့တော့ကျွန်တော်က A ဆိုတဲ့အကွက်မှာ A1 ပေါ့နော် A1 မှာကျွန်တော်က10 B1 မှာ2 Okay เนาะအဲ့တော့ C အဲ့တော့ကျွန်တော်တို့ကဒီ C မှာကြတော့ဘာလုပ်မလဲဆိုလို့ရှိရင် Okay 10နဲ့2နဲ့ကိုကျွန်တော်တို့ C မှာမြောက်ကြည့်အောင်အဲ့တော့ကျွန်တော်တို့အလီရတယ်ဆိုတော့လွယ်ကူပဲ10နဲ့လီဆိုတော့20ပေါ့အဲ့ဒါကိုကျွန်တော်တို့ Excel မှာ calculator ပုံစံမျိုးဘယ်လိုလုပ်မလဲ basic formula ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ Excel မှာဘယ် formula ကိုမဆိုသုံးမယ်ဆိုရင်နံပါတ်1အချက်အနေနဲ့ကျွန်တော်တို့ဘာနဲ့စရလဲဆိုလို့ရှိရင် equal နဲ့စရတယ် Okay เนาะညီမျှခြင်းနဲ့စရတယ်ပြီးတဲ့အခါမှာကျွန်တော်တို့ကပေါင်းတို့မြောက်စာလုပ်ချင်တဲ့ data ကိုကြားထဲမှာကျွန်တော် operator ဖြစ်တဲ့ဒီအပေါင်းလက္ခဏာအနှုတ်လက္ခဏာအမြောက်လက္ခဏာအစားလက္ခဏာပေါ့နော်ဒါတွေကျွန်တော်တို့ထည့်ပေးရမှာဖြစ်တယ်အဲ့တော့ကျွန်တော်တို့အခုမြောက်မှာဖြစ်တဲ့အတွက်ဘာနဲ့မြောက်မလဲဆိုတော့သူ့ကိုပြောပြရမယ်အဲ့တော့ကျွန်တော်တို့ကဒီ A1 ဆိုတဲ့အကွက်ကလေးကို click တစ်ချက်နှိပ်လိုက်မယ်ဒါဆိုရင်လိုလေးအပြာအောင်မြင်းလေးတွေဒီလိုပြေးနေတာကိုတွေ့ရလိမ့်မယ်ဒီမှာလဲ A1 လို့ရေးသွားလိမ့်မယ်ပြီးသွားလို့ရှိရင်ကျွန်တော်တို့မြောက်တဲ့ operator ခလုတ်ကိုနှိပ်မယ်အဲ့ဒါကတော့ကျွန်တော်တို့ star လေးဖြစ်ပါတယ် keyboard မှာ star လေးကျွန်တော်နှိပ်လိုက်မယ် Okay เนาะ Okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဘာနဲ့မြောက်မှာလဲကျွန်တော်တို့မြောက်ချင်တာဒီနံပါတ်2ဆိုတဲ့အကွက်ကလေးကျွန်တော်တို့ click တစ်ချက်နှိပ်လိုက်မယ်ရမှာเนาะတကယ်လို့ click မနှိပ်ဘူးကိုကရောက်နေတဲ့ cell ကွက်ရဲ့နာမည်ကိုသိတယ်ဆိုရင်လည်း B1 ဆိုပြီးစာရိုက်လိုက်ခြင်းလည်းရတယ်Okay เนาะပြီးသွားလို့ရှိရင်ကျွန်တော်တို့ enter နှိပ်ရင်မနှိပ်ဒီ formula ဘာမှရှိရဒီအမှန်ချစ်ကလေးကိုကျွန်တော်တို့ချိန်လိုက်လို့ရှိရင်အဖြေထွက်လာပြီ Okay ဒီမှာ10နဲ့20ဆိုပြီးတော့ကျွန်တော်တို့10နဲ့2နဲ့မြောက်တဲ့အခါမှာအဖြေက20ဖြစ်တယ်ပေါ့အဲ့တော့ formula ဘာမှလည်းဒီအကွက်မှာ formula ရှိတယ်ဆိုတဲ့အကြောင်းဒီ formula ဘာမှအခုလိုမြင်ရမှာဖြစ်ပါတယ်ရမယ်เนาะဒါကတော့ကျွန်တော်အလွယ်ကူဆုံးအရိုးရှင်းဆုံး basis formula ဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီမှာကဒီစရင်းစာအုပ်တွေနဲ့ကွာခြားတာ Excel ဒီ software ဖြစ်တဲ့အတွက်ကျွန်တော်တို့ကဘာတွေအားတာလဲဆိုဥပမာဆို10နှစ်နဲ့မြောက်တော့ကျွန်တော်က10နဲ့3နဲ့မြောက်မယ်ဆိုရင်ဒီ B1 ဆိုတဲ့အကွက်မှာ2ကိုကျွန်တော်တို့3လို့ရိုက်လိုက်ရုံပဲ B enter နှိပ်လိုက်တွားသူ auto 30ဖြစ်သွားမယ်ရမယ်နော်လွယ်ကူနဲ့ကျွန်တော်တို့တန်ဖိုးအလိုက်ပြောင်းလို့ရတယ်ဒါကဒုတိယအချက်အဲ့တော့တတိယတစ်ချက်အနေနဲ့ကတော့ကျွန်တော်တို့ကအခုလက်ရှိ formula ဖြစ်တဲ့ equal A1 plus B1 ဆိုတဲ့ဟာကိုကျွန်တော်တို့ကနောက်ထပ်သူ့ formula ထည့်ခြင်းတယ်ဘယ်လိုထည့်ခြင်းလဲဆိုရင်ဒီ10 A1 နဲ့ B1 နဲ့ကိုမြောက်ပြီးတော့ရလာတဲ့အဖြေကိုနောက်ထပ်10ထပ်ပေါင်းပါဆိုပြီးကျွန်တော်တို့ formula ထည့်ခြင်းတယ်ဆိုရင်ဘာလုပ်ရမလဲကျွန်တော်တို့အဲ့ဒီခုနလက်ရှိရောက်နေတဲ့ C1 ကို click တစ်ချက်နှိပ်မယ်ပြီးသွားရင်ဒီမှာသူ့ရဲ့ခုနရေးထားတဲ့ formula ရဲ့ဘေးနားကို click တစ်ချက်နှိပ်ပြီးရင်ကျွန်တော်တို့က A1 နဲ့ B1 မြောက်ထားတဲ့အဖြေကို plus အပေါင်းလက္ခဏာတွေထည့်လိုက်တယ်ပြီးသွားရင်ဘာထည့်မှာလဲဆိုတော့10ဒါကတော့ကိန်းသေးပေါ့နော်10ဆိုတဲ့ဟာနဲ့ကျွန်တော်တို့ A နဲ့ B နဲ့
မြောက်လို့ရလာသမျှအဖြေတိုင်းကို10နဲ့ပေါင်းပေးပါလို့ကျွန်တော်တို့ formula ကိုထည့်ထည့်လိုက်တယ်ပြီးတဲ့အခါမှာကျွန်တော်အမှန်ချစ်သို့မဟုတ် enter နှိပ်ရတယ် okay 40ဖြစ်သွားတယ်ဘာကြောင့်လဲ10နဲ့3နဲ့မြောက်တာ30ပြီးတော့10ပေါင်းလိုက်တော့40ဖြစ်သွားတယ်တကယ်လို့ဒီမှာကျွန်တော်တို့က4လို့ပြောင်းပြီးဆိုရင်50ဖြစ်မယ်ပေါ့ရမှာနော်ဒါကတော့ကျွန်တော်တို့ basic formula ဖြစ်တယ်အဲ့တော့နှုတ်တာတွေစားတာတွေကိုလုပ်ကြည့်အဲ့တော့စားတာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာအစားလက္ခဏာမှာပါတဲ့အတွက်ဒီလိုမျိုး divided ပေါ့နော်မြင်းဆောင်လေးတစ်ခုရှိတယ် sorry ဘာနေမိလဲပါမိ okay okay ဒီလိုမျိုးမြင်းဆောင်လေးရတာကျွန်တော်တို့စားတဲ့လက္ခဏာဖြစ်ပါတယ်နောက်အခုလိုမြင်းဆောင်ကကျွန်တော်တို့စားတဲ့လက္ခဏာဖြစ်တယ်เนาะဒါဆိုရင်အားလုံးပဲသိမယ်လို့ကျွန်တော်ယူဆတယ်ပေါ့နော်ဆိုတော့ကိုယ့်အကိုကျန်တဲ့နှုတ်တာတွေမြောက်စားတာတွေကိုယ့်အကိုလှုပ်ကြည့်လိုက်ပေါ့နော်ကျွန်တော်အခုအမြောက်နဲ့ပတ်သက်တာကိုပြောခဲ့ပြီအဲ့တော့သူ့ရဲ့ဒီ formula နဲ့ပတ်သက်လို့ဒါနောက်ပိုင်းကျွန်တော်ဒီ intermediate တို့ advanced တို့ရောက်လို့ရှိရင်ကျွန်တော်ဆက်ပြီးရှင်းပြမယ်အခုကျွန်တော်တို့ရဲ့ဒီ formula ဟာဒီလိုမျိုးကျွန်တော်တို့ equal ဆိုပြီးနှိပ်ပြီးတော့လုပ်လို့ရတယ်လို့မျိုးပဲသူ့မှာလည်း formula နဲ့ပတ်သက်တဲ့ tab တစ်ခုပါတယ်အဲ့ဒါတို့မှာ formula ဆိုပြီးတော့သူရေးထားတယ်ဟုတ်မယ်နော်ဒီဘက်က formula တွေရေးတဲ့အပိုင်းဖြစ်ပြီးတော့ဒီဘက် channel တော့ formula တွေကိုကျွန်တော် error တို့ဘာလို့ပြင်တဲ့အပိုင်းဖြစ်တယ်အဲ့လိုနှစ်ပိုင်းခွဲထားတယ်ဒီမှာတော့ formula အများကြီးရှိတယ်ဒါတော့နောက်ပိုင်း Excel ကိုပို့ပြီးကျွမ်းကျင်တဲ့အခါမှာလေ့လာသွားမှာဖြစ်ပါတယ်ဆိုရင် okayဒါဆိုလို့ရှိရင်အခုဒီ basic formula ကျွန်တော် equal နဲ့စပြီးတော့ရေးရဲဆိုတော့အလုံးသိပြီလို့ကျွန်တော်ယူဆတယ်အဲ့တော့ပြီးတဲ့အခါမှာကျွန်တော်က auto fill အကြောင်းပြောပြမယ်ဟုတ်မလား okay ကျွန်တော်ပြပြဖို့ရင်အတွက် data ကိုတစ်ချက်ပြင်လိုက်မယ်okay ဟုတ်ပြီအဲ့တော့ဒီမှာ date ဆိုတာရှိတယ် agent ဆိုတာရှိတယ်အဲ့တော့ဒီမှာ date ကတော့ January 2 ရက်နေ့ကစတယ် agent နာမည်ကတော့ karaoke ဖြစ်တယ်ဆိုရင်ကျွန်တော်အခုဘာကိုလုပ်ပြခြင်းလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာလက်ရှိကြံနေတဲ့ data တွေနေရာမှာဒီ karaoke ဆိုတဲ့သူနာမည်ကိုပဲဇက်တိုက်အကုန်လုံးကိုဖြည့်သွားခြင်းတယ်ဆိုလို့ရှိရင်ကျွန်တော်တို့အရှိမသင်ပေးခဲ့တဲ့ copy paste တွေမလုပ်ဖဲနဲ့ဘယ်လိုမျိုးနောက်ထပ် auto fill ဆိုတာနဲ့ဖြည့်မလဲဆိုတော့ကျွန်တော်ပြောပြခြင်းတယ်အဲ့တော့ကျွန်တော်တို့ဒီ karaoke ဆိုတဲ့ဇယားကွက်ကိုအခုလိုရွေးထားတဲ့အခါမှာဒီလိုမျိုးအစိမ်းရောင်၄တောင်အကွက်လေးဖြစ်နေမယ်အဲ့ဒီအခါမှာဒီဘက်တောင်ဆုံးမှာဒီလိုမျိုးနည်းနည်းလေးသူကဘယ်လိုဖြစ်နေလဲဆိုတော့အဆက်မဲမဲလေးတစ်ခုရှိနေတယ်နည်းနည်းထူထူလေးပေါ့အဲ့နေရာကိုကျွန်တော် mouse ကိုတင်လိုက်တဲ့အခါမှာအခုလိုမျိုး plus sign ဖြစ်သွားတယ်တွေ့မနော်အဲ့လိုမျိုးကျွန်တော်တို့ plus sign ဖြစ်သွားတဲ့အခါမှာကျွန်တော်တို့ဘာလုပ်မလဲဆိုရင်အဲ့ဒီဟာကိုကျွန်တော်တို့ click ကိုဖိမယ်ပြီးကျွန်တော်ဆွဲချလာမယ်အောက်ထိနော်ကျွန်တော် left click ကိုဖိပြီးတော့လုံးဝမလွတ်ဘူးเนาะကိုလွတ်ချင်တဲ့နေရာရောက်တော့မှကျွန်တော်လွတ်လိုက်မယ်ဆိုရင်ဒီမှာအားလုံးဒီ karaoke ဆိုပြီးတော့သူကဘာလို့ဖြစ်သွားလဲ auto fill ဖြည့်ပေးသွားတယ်ပေါ့သဘောပေါက်မနော်သဘောပေါက်မနော်ကျွန်တော်ပြန်ပြီးတော့ပြမယ်နော်ဒီကျွန်တော်ဒေါင်းဆုံးလေးကိုရွေးမယ်ဒီလိုမျိုးအပေါင်းလက္ခဏာလေးဖြစ်လာပြီဆိုရင် left click ကိုဖိလိုက်မယ်ပြီးတော့ကျွန်တော်မလွတ်ဖဲနဲ့ဆွဲချလာမယ်ကျွန်တော်တို့ရက်ချင်တဲ့နေရာရောက်တော့မှလွတ်လိုက်မယ်ဒါဆိုလို့ရှိရင် auto fill သူ karaoke တွေအားလုံးဟာအလိုလျောက်ဖြည့်ပြီးသားဖြစ်သွားတယ်okay เนาะဒါကတော့တာမန်ရိုးရိုး text စလုံးမလို့အားလုံးအတူတူပဲဖြည့်သွားပြီဒါပေမဲ့ Excel ကသူ့မှာ program မှာပါပြီးသားဥပမာဒီလို January 2 ရက်နေ့လိုမျိုး date တွေဆိုလို့ရှိရင် तू က January 2 ရက်ပြီး3ရက်4ရက်5ရက်စသဖြင့် तू က auto fill လုပ်ပေးတယ်အဲ့ဒါကိုလည်းခုနအတိုင်းပဲကျွန်တော် down လေးကိုသွားမယ်အပေါင်းလက္ခဏာဖြစ်လာပြီဆိုရင်ဆွဲချမယ်ဒီခါတော့ကျွန်တော်တို့ကဖိပြီးတော့မဆွဲချတော့ဘူးနောက်ထပ်တနည်းဖြစ်တဲ့အဲ့ဒီအပေါင်းလက္ခဏာပေါ်လာပြီဆိုလို့ရှိရင်ကျွန်တော်တို့ကဘာလုပ်မလဲဆိုရင်သူ့ကို double click ဆိုတော့အဲ့ left click ကိုနှစ်ချက်ဇက်ခနဲ့နှိပ်တာမြန်လေးပေါ့เนาะကြာနေလို့လည်းမရဘူး okay တွေ့ရလိမ့်မယ်เนาะအခုလိုမျိုးကျွန်တော်ဇက်ခနဲ့နှိပ်လိုက်တဲ့အခါမှာသူ auto January 2 ရက်3ရက်4ရက်5ရက်6ရက်စသဖြင့်သူဘာဖြစ်သွားလဲ fail ဖြစ်သွားတယ်အားလုံးကိုကတက်စီလိုက်ပြီးတော့ရိုက်နေစရာမလိုတော့ဘူးပေါ့ okay เนาะအဲ့ဒီအခါမှာကျွန်တော်ဘာသွားတွေ့ရလဲဆိုရင် auto fail လုပ်လိုက်တဲ့အခါမှာ auto fail မှာနောက်ထပ်ရွေးချယ်စရာfunction လေးတွေရှိလာတယ်အဲ့ဒါကဒီ down zone လေးမှာတွေ့လိမ့်မယ်ဒီမှာဒီနေရာလေးเนาะ auto fill option လို့ကျွန်တော်တို့ခေါ်တယ်ပြီး
ပြီးသွားလို့ရှိရင်ကျွန်တော်တို့ဘာမှမနှိပ်သေးရင်အဲ့မှာပေါ်နေလိမ့်မယ်အဲ့ဒီဟာလေးကနော်အခုလိုအပြန်အောင်လေးနဲ့ဒီလိုမျိုးဟာလေးအဲ့တော့ကျွန်တော်တစ်ချက်နှိပ်ကြည့်မယ်ဆိုလို့ရှိရင်ဒီလိုတွေ့လိမ့်မယ်တော့ဘာပြောလဲဆို copy cell လားတဲ့တကယ်လို့ကျွန်တော်တို့ကခုန karaoke လို့ test ဆိုလို့ရှိရင်တော့ပြဿနာမရှိဘူးဒီလိုမျိုး date တွေဆိုလို့ရှိရင်တော့သူ့ရဲ့ default format ကတော့ date ကို1ရက်ပြီး1ရက်2ရက်ပြီး3ရက်ပေါ့3ရက်ပြီး4ရက်အဲ့လို auto fill series ဆိုပြီးဖြည့်သွားတာတကယ်လို့အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့က January 2ရက်တည်းကြီးပဲအားလုံး copy လုပ်ချင်တာဆိုရင်တော့ဒီ copy cell ကိုနှိပ်လိုက်ရင်သူက January 2ရက်နေ့တည်းပဲအခုလိုဖြည့်ပေးသွားလိမ့်မယ်ရမယ်နော် date ကိုအစင်လိုက်မဖြည့်ပြီးတော့ပဲနဲ့ copy ဆွဲသလိုပဲဖြစ်သွားမယ်တကယ်လို့ fill series ကိုပြန်လုပ်ရင်တော့ဒီလိုမျိုးကျွန်တော်တို့2ရက်ပြီး3ရက်5ရက်ပြီး6ရက်စသဖြင့်သူက auto ပေါ့ဒါမျိုးပြောင်းသွားမယ်အဲ့တော့နောက်ထပ်ဘာတွေရွေးချယ်စရာရှိသေးလဲဆိုအများကြီးရှိတယ်အဲ့တော့ဒီနေရာမှာကျွန်တော်ကဒီသူတို့လုပ်တဲ့ရုံးအလုပ်ကစနေတနင်္ဂနွေပိတ်တယ်ဆိုတော့ဒီလိုမျိုး data ထည့်တဲ့အခါမှာတင်းနာနေရတဲ့တောက်ကြတဲ့ weekday ခေါ်တာပေါ့နော်အဲ weekday ပဲထည့်ပြီးတော့စနေတနင်္ဂနွေကိုဖျောက်ထားခြင်းနဲ့ဆိုရင် fail weekday ဆိုကျွန်တော်တို့အမှတ်ချပေးလိုက်မယ်ဆိုရင်ဒီမှာ data တွေဒီ2ရက်3ရက်ပြီးရင်4ရက်နဲ့5ရက်ကပိတ်ရက်6ရက်9ရက်ကပြန်စမယ်စသဖြင့်ဒါ auto fill ပေါ့နော်အဲ့လိုမျိုးကျွန်တော်တို့ထည့်သွားလို့ရတယ်โอเคမယ်เนาะနားလည်မယ်ကျွန်တော်ယူဆတယ်အဲ့တော့ကျွန်တော်အခုဒီနေ့ရှင်းပြခဲ့တဲ့ lesson 10ကတော့ formula အတွက်ပေါ့เนาะ formula basis တွေဖြစ်တဲ့အပေါင်းလုံးမြောက်စားရယ်ပြီးတော့ရင်ကျွန်တော်တို့ auto fill ပေါ့ဘယ်လိုမျိုး drag ဆွဲပြီးတော့လဲကျွန်တော်တို့ auto fill လုပ်လို့ရတယ် double click နှိပ်ပြီးတော့လဲ auto fill လုပ်လို့ရတယ်ပြီးတဲ့အခါမှာ fill option ဆိုရဲကျွန်တော်တို့ fill ကို copy fill လုပ်မှာလား series fill လုပ်မှာလားဒါမှမဟုတ်ရင် date ဆိုလို့ရှိရင်လည်းတာမန် date ပဲလားဒါမှမဟုတ် week day လားဆိုတာမျိုးကိုကျွန်တော်ရှင်းပြခဲ့တာဖြစ်တယ်ဆိုရင်ဒီ lesson 10ကိုလည်းအားလုံးနားလည်မယ်လို့ကျွန်တော်ယူဆတယ်ကျွန်တော် lesson 11မှာပြန်တွေ့ပါမယ်အားလုံးကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ